ဒီဟေမဝတ္တသုတ်တံကတော့ကုသိုလ်သာသနာတော်မှာဓမ္မစကြာတရားဒေသနာတော်ဟောကြားတော်မူပြီးနောက်ဒုတိယအကျဉ်းချုပ်နေ့ညမှာပဲမြတ်စွာဘုရားဟောကြားတော်မူတဲ့ဒေသနာတော်တစ်ခုဖြစ်ပါတယ်။ ဒီဟေမဝတ္တသုတ်တံကိုဝါဇုလဗိနိယသံဃောင်ရအတင်းအခါမှာဗဒ္ဒဂိရနာမေဟေမဝတ္တနာမေအမှုရှိနေတဲ့နတ်စစ်ဒီပရိဒ္ဒအပေါင်းတော်ကောင်းတို့သောတပတ္တိမညံပုံညာတိရဲ့အတွက်မြတ်စွာဘုရားဟောကြားပြသသောသို့မှတော်မူတဲ့တရားဒေသနာတော်တစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီဒေသနာတော်ကိုမဟုတ်မီယရဏသုတ်တံမှာလာရှိတဲ့ ဘုရားဂုံကိုအာယုံယူပြီးသစ္စာပြုတဲ့ဂါထာဒေသနာတရားဂုံကိုအာယုံယူပြီးသစ္စာပြုထားတဲ့ဂါထာဒေသနာဘောဓဗံပုဂ္ဂိုလ်တို့ဤဂုံကြီးကိုအာယုံပြုပြီးသစ္စာပြုထားတဲ့ဂါထာဒေသနာအဲ့ဒီဂါထာဒေသနာလေးသုံးဖို့ရွတ်စုပြီးတော့တရားနှိမ့်တမ်းပြောကြရအောင်နော် ဝနဘဂုံမေယထဗုဒ္ဓေဂေဂိမာနမာတိပထမသမိဂိမေတတုပမံဓမ္မဝရအတ္တိတေဟိနိဗ္ဗာနဂမိံပရမဟိတာယဣဒံဘိဗုဒ္ဓေရတနံပဏိတံဣတိနသစ္စေနသုဝတိဟောတုဒီမာနံလွေလတောဤ ပထမသမိန်ဂိမေရှေဥအစနွေလဖြစ်သောမာတိစိတ္တရမာတာတကူလ၌ဟောတိတက်ကေပင်လုံးကျွတ်ပွက်သောခပြဆုံးရှိသောဝနဘဂုံဘေတောဥတိတတိရိခောယထအတရေသီလာဘိတကဲ့သို့တထုပမံအနေတရာပန်းဆုံးစွာဖြင့်ဝေသာပြန်ပြောထို့တောဥလျင်ပုံပမာရှိသော နိဗ္ဗာန်ဂ ामी အငိဋ္ဌမံမျက်နိဗ္ဗာန်သို့ဧကံထုတ်လျှောက်ရောက်ခြင်းအကြောင်းဖြစ်သောဓမ္မဝရံသုံးဖို့ပြည့်တဲ့ကတရားမြတ်ဒေသနာတော်ကိုပရမဟိတာယလူနာပြမသတ္တဝါတို့ဤနိဗ္ဗာန်တည်းဟူသောအမြဲဆုံးအကျိုးစီးပွားထမ်းသာအလို့ခါအတေတိကရုဏာရှိသောမေတ္တာထား၍ဟောကြားတော်မူအပ်ခဲ့လေသည်။ ဟုတ်သည်သုံးလောကထောတာရှင်တော်မြတ်ဖျားနိုင်ဣဒံမိရတနံဤမြတ်လို့ဝေရယရနာအဖြစ်တိသာဘွယ်အကြောင်းနှစ်သက်ခွဲကုန်သောအပေါင်းသီလီပဏိတံထုမြတ်တော်မူလပါပေ၏။ဣတိနာသစ္စနာဝစီမင်္ဂလာဤသစ္စာစကားကြောင့်ပါဏိနံအပေါင်းများစွာတတဝါတို့အားသူတိဘေယံကုန်ကင်ချမ်းသာအေးမြခြင်းသည်ဟောတုမုဋ္ဌမသွေဖြစ်ပါစေတည်း။ ယံဗုဒ္ဓတိသောပရိဝနယိသူစိတ်သမာတိမာနံတရိကိညမဟုသမာတိနာတေနသမောနာဝိသတိဣဒံမိဓမ္မေရတနံပဏိတံဣတေနသစ္စေနသုဝတိဟောတုဗုဒ္ဓတိသောသုဒ္ဓဗုဒ္ဓသာဝကဗုဒ္ဓပိစိကဗုဒ္ဓဟုခေါ်ဆိုအပ်သောဗုဒ္ဓသုံးစုကြီးမားအပ်သောသူတို့ထက် ကဲတာလွန်မြတ်အထုသဖြင့်ချီးမွမ်းတော်မူအပ်သောတမန်တံဗုဒ္ဓဖျားခြင်းသည်သူစိန်ကိလေသာမျိုးအလှဲအညစ်အကြေးတို့မှပြင်ဝေစင်ပဖြူစင်တော်မူလာသောယံတမန်တိအကျင့်အရိယာမဲ့နှင့်တွေ့ဖက်ခြင်းပြီးတမန်တိတရားတော်မြတ်ကိုပရိဝေါနေဟိဒီမှမြောက်စားတော်မူခဲ့လေသည်။ ယံသမာတိအကျင့်အရိယာမဲ့နှင့်တွေ့ဖက်ခြင်းပြီးသမာတိတရားတော်မြတ်ကိုအာနန္ဒရိကံမိမိကွယ်ပအထမဲ့ကာလ၌မုဋ္ဌသစ္စအရိယာဘုဟုသောဂျိုတရားကိုပိတ္တဤဟူ၍ဘုဒ္ဓသုံးပေါင်းကျော်ဟိပြခြင်းကိုရောမြတ်ကြီးတို့သည်အာဟုသန္တာကျူသည်ဟောပြတော်မူကြလေကုန်၏။ ဤနာသမာတိနာထိုအရိယာမဲ့နှင့်တွဲဖက်ခြင်းပြီးသမာတိတရားတော်မြတ်နှင့်
သမောဒုညသောတဇွန်တကုသောလောကီသမာတိတရားမျိုးသည်နဝိဇ္ဇတိမရှိသည်သာလင်သည်ဓမ္မေအရိယာမေနှင့်တွဲဖက်ခြင်းဖြင့်သမာတိတရားတော်မြတ်၌ဤဓမ္မီရတနာဤမြတ်လို့ဘွေရာယရနာအဖြစ်သိတော်ဘွေအကြောင်းနှစ်သက်ဘွေဂုဏအပေါင်းသည်လီပဏိဒံထုမြတ်တော်မူလပါပေ၏ဤဒေနာသစ္စနာဝစီမင်္ဂလာဤသစ္စာသကားကြောင့် ပါဏိနံအပေါင်းများစွာတတဝါတို့အားသူတို့ဒီဘေးရန်ကုန်ခင်သံသာအင်းများခြင်းသည်ဟောတုမောကြမသွေဖြစ်ပါစေတည်းရှင်ထိန်တာခီလောပထဝိသီတော်တိယသတုပိဝါဒေဟိအတံပကံပြီယော တထုပမန်သဗ္ဗရိသံဝဒာမိယောအရိယသစ္စာနိအဝောစပတ္တတိဣဒံမိသံဃေရတနာပဏိတံဣဒေနာသစ္စေနာသူတိဟောတုပထဝိတိတောမြေ၌စွဲမိကောင်းစွာတည်သောဣန္ဒခီလောမြို့တကားတိုင်းကြီးသည်သတုပိဝါဒိဟိအရာလေးမျက်နာတို့မှလာတော်လေးဖြင့်မှုန်တိုင်းတို့သည် အတံပကံပြီးရောမလုံချသေးနိုင်သည့်တိယယထာဖြစ်ပြီးတကယ်သို့တထုပမံယောသာပုရိသောအကျဉ်သူတော်မျိုးမှအဖို့တန်သည့်သောတပ္ပံပုဂ္ဂိုလ်သူမြတ်သည်အရိယသစ္စာနိအရိယသစ္စာနိယတရားမြတ်တို့ကိုအဝဇ္ဇာသောတပ္ပတိမညာဖြင့်တဝင်၍ပတ္တတိတိတော်မူမြင်တော်မူ၏။သံသာပုရိသံထိုသူတော်မျိုးမှအဖို့တန်သည့်သောတပ္ပံပုဂ္ဂိုလ်သူမြတ်ကို တထုပမံအရိယသစ္စာလေးပါးဒီဟူသောတရားမြေ၌မြဲစွာစိတ်၍ဒီနေခြင်းကြောင့်ထိုတကားတိုင်းကြည်လင်ပုံပမာရှိဤဟူ၍အဟံငါဖရာသည်ဝဒါမိဟောတော်မူ၏။တန်ခေသောတပ္ပံတန်ခါတော်မြတ်၌ဣဒံမိရတနာဤမြတ်သောဘုရားယရနာအဖြစ်သိတော်ဘွယ်အကြောင်းနှစ်သက်ဘွယ်ဂုဏအပေါင်းသည်လီပဏိတံထုမြတ်တော်မူလပါပေ၏။ ဣဒိနာသစ္စေနဝစီမင်္ဂလာဣသစ္စသကားကြောင့်ပါဏိနံအပေါင်းများစွာတတဝါတို့အားသူတို့ဒီဘေးရန်ကုန်ခင်ချမ်းသာအင်းများခြင်းသည်ဟောတုမောကြမသွေဖြစ်ပါစေတည်း။သစ္စာပန္နရသောဥပ္ပဒ္ဒထောဒိဗ္ဗရတိဥပ္ပဒိတာ ဣဇာပန္နရသောဥပ္ပဒ္ဒထောဒိဗ္ဗရတိဥပ္ပဒိတာအနောမနာမံသထရဟန္တာပဒမဂောရမံဟိမဝဒအသီရောဟိမဝဒနမေဣဇာယနေတိကပန္နရသောဥပ္ပဒ္ဒထောပန္နရတိတိတိယစေတစေငါယမြောသောဥပုပ်နေပါပေတိဒိဗ္ဗရတိ အယောဝအမျိုးမျိုးတို့ဖြင့်ထွန်းလင်းတောက်ပါလျက်ရှိသောညအခါဒီကဥပ္ပဒိတာရှိရှိ၍ဒီနေ့အပ်ပါပေ၏။အနောမနမမယုတ်လျော်သောဂုံကျေးဇူးတော်တို့ဖြင့်ဗုဒ္ဓဘဂဝါအစရှိသောအမိတို့ကိုရရှိတော်မူသောတထရံလူနာတို့၏ဆရာတန်စုဖြစ်တော်မူသောဂေါရမံဂေါရမနွယ်ပါရှင်တော်များပြားကိုမယံငါတို့သည် ခန္ဓာယခုအခါ၌ပါဒမှာတွားရောက်ဖို့မျှော်ကြပါကုန်စို့။ဓမ္မဝတ္တသုတ်တံကိုစတိထားတဲ့အခါဒါလေးတစ်ခုဖြစ်ပါတယ်။ဒီခါဒါလေးကပြန်ပြောင်းပြီးရွတ်ကြည့်မယ်ဆိုရင်တော့ဥစ္စေတို့မဟာတဂရေတရသုံးခုနှင့်ကဇုံလပြင်းနေမှာမြတ်စွာဘုရားအဖြစ်တော်ရောက်တည်တော်မူပါတယ်။ဝါဇုလပြင်းနေမှာ ဝရဏသီပိဣတိပဒနာအမိရတဲ့မိဂရာဝုံတော်မှာသင်္ဇဝက်ပြီးငါဦးအမှုရှိတဲ့နတ်ဗြဟ္မာပရိသတ်တို့အားမြတ်စွာဘုရားဓမ္မစကြာတရားဒေသနာတော်ကိုဟောကြားပြသဆုံးဆုံးမှပြတော်မူပါတယ်။အဲဒီဓမ္မစကြာတရားဟောကြားပြသဆုံးဆုံးမှနေတဲ့ထိုအချိန်ထိုညမှာပေါ့ဒီကာရာလေးကရာဇဂိုမျိုးရဲ့ကောင်းငင်ရန်အထက်မှာ ဘာဒဂိရနမင်းနဲ့ဟေမဝတ္တနမင်းနှစ်ဦးတို့ဆုံတွေ့တဲ့အချိန်အခါမှာဘာဒဂိရနမင်းကဟေမဝတ္တနမင်းအမှုရှိနေတဲ့နတ်စစ်တီတို့အား
ပြည့်စွာဘုရားကိုသွားရောက်ပြီးဘုံရောကတော့ကိုရအတွက်တိုင်တွန်းတောင်းပန်နေတဲ့ဇာကတခုဖြစ်ပါတယ်ပြီးတော့ဒီတာဂိရနာသာဟိမဝတ္တနာသာသူရကဘယ်လိုပုဂ္ဂိုလ်တွေလဲသူတို့ရဲ့အတိတ်ဇာကြောင့်လေးကိုပြန်ပြောင်းပြီးဆန်းစီကြည့်လိုက်တော့သူတို့ကကတ္တဗာမြတ်စွာဘုရားလက်ထက်ကအခြေခံခဲ့ကြပါတယ်ကတ္တဗာမြတ်စွာဘုရားသာသနာတော်တုန်းကပေါ့သူတို့ကလီလာသမားတွေပညာသိက္ခာတုံးရကို တကယ်တမ်းဖြစ်ကျင်တော်မူခဲ့တဲ့သူတော်ကောင်းတွေတော့သိခဲ့ကြတယ်။ဒါပေမဲ့သူတို့မှာကွက်လန့်ကလေးတစ်ခုပြောစရာလေးတစ်ခုရှိနေသေးတယ်နော်။ဘယ်လိုလဲဆိုတော့ဥစဉ်တို့အမျိုးကောင်းသားနှစ်ဦးပေါ့။တိုင်ရင်ပြီးတော့သာသနာပုံကိုဝင်ရောက်ပြီးရှင်ပြုကြတယ်။ဘယ်အချိန်ကကြမှာသူတို့ကကတ္တဗာမြတ်စွာဘုရားရဲ့သာသနာတော်အတွင်းသို့ဝင်ရောက်ပြီးရှင်ပြုခွင့်ရကြတယ်လဲဆိုတော့ ကတ္တဗာမြတ်စွာဘုရားပြိဋိဘံသံတော်မူပြီးတဲ့နောက်ပိုင်းကာလကြာမှသာသနာတော်အတွင်းသို့ဝင်ရောက်ပြီးရှင်ပြုခွင့်ရကြပါတယ်။ကတ္တဗာဘုရားရှင်သည်လူတို့တက်တဲ့အနှစ်2000ဓမ္မပွင့်ထွန်းတော်မူခဲ့ပါတယ်။ဘုရားရှင်တို့ဤဓမ္မတာအလျောက်လူတို့ရဲ့အာယုကတ္တကိုငါးဘုံပုံရင်တဘုံခြံပြီးတော့ပြိဋိဘံသံတော်မူရောဓမ္မတာရှိသည့်အတိုင်း သက်တော်နေပေါင်း16000ကြည့်တဲ့အချိန်ခါမှာကတ္တဗာဘုရားရှင်ပြိဋိဘံသံတော်မူသွားပါတယ်။ကတ္တဗာမြတ်စွာဘုရားပြိဋိဘံသံတော်မူတဲ့အချိန်ခါမှာကတ္တဗာမြတ်စွာဘုရားရှင်ရဲ့ဓာတ်တော်မူတော်တွေကဘယ်ပုံဘယ်ပန်းဘယ်နိလအပြင်ကြရင်ခဲ့ကြတယ်လဲဆိုတော့တတ္တဓာတုယောအဝိတိရိတ္တဝတုန်နဲ့ခန္ဓာဝိယဧကကနာဟုတ်တော်ဝါအထံသူ ဒီကယုဂဗုဒ္ဓနှင်းဤဧတာဓမ္မတာသတ္တထောကတ္တဝရှင်တော်မြတ်ဖျားဤတတုယောဓတ္တမွေတော်တို့သည်ကအဝိကရိတဝံပြန်ကျဲမှုမရှိကြကုန်ပဲသူဝင်တဲ့ခန္ဓာဝိယရွှေတုံးရွှေခဲ့ခဲ့တို့ဧကကနာဟုတ်တော်ဝါတလုံးတစ်ခဲပြီးဖြစ်ကြကုန်၍အထံသို့ကြည်နေတော်မူကြလေကုန်၏ ဒီကယုဂဗုဒ္ဓနာတက်တော်ရှိတော်မူကြကုန်သောဘုရားရှင်တို့ဤဧသာဤဒီကဒီကယုဂဗုဒ္ဓနာတက်တော်ရှိတော်မူကြကုန်သောဘုရားရှင်တို့ဤဓမ္မတာဓမ္မတာပါပေ၏တက်တော်ရှိဘုရားရှင်တို့ရဲ့ဓမ္မတာတစ်ခုပဲပြိဋိဘံဆန္ဒတော်မူပြီးတဲ့အချိန်ခါမှာဘုရားရှင်ရဲ့ဥဒ္ဒဇယုဂလာတော်ကို မင်းသိင်းကြိုးပူဇော်တော်မူတဲ့အချိန်ခါမှာဓာတ်တော်မူတော်တွေကအစိတ်စိတ်အမှားမှာကွဲပြီးဖက်မသွားပဲတလုံးတစ်ခဲဒီရွှေတုံးရွှေခဲခဲတော့ကျန်ရင်ခဲ့ကြဘာဖြစ်လို့လဲတက်တော်ရှင်ဘုရားရှင်တို့ရဲ့လက်ထက်မှာဘုရားရှင်ကိုမဖို့မြင်မတွေ့လဲရတဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိသလောက်ဖြစ်နှစ်ပေါင်း1000ထောင်လောက်တက်တန်းရှိနေတဲ့အတွက်ကြောင့်ဘုရားရှင်ကိုမဖို့တွေ့ရတဲ့ပုဂ္ဂိုလ
ဘိဒ္ဓဒိဋ္ဌံရလက်မပြုတ်ခဲ့ဘူးဒါတော့မွေတော်တွေကိုအစိမ့်စိမ်အမှန်မှာကွဲဖို့ရန်အတွက်လက်ဒိဋ္ဌံတော်မမှုခဲ့ပါဘူးအဲ့ဒီလိုမဒိဋ္ဌံခဲ့သည့်အတွက်ကြောင့်အတုံးလက်အခက်လက်ကြီးဖြစ်တဲ့အခက်သို့တော့တတ္တောတုံနေတဲ့ဘုရားရှင်များကြတော့ဘယ်လိုရှိလဲအဘယုဂဗုဒ္ဓဘာသာယတ္တမဘုဒ္ဓရေနာဇနေနာအတိဌာဧဝပရိနိဗ္ဗာယံတိ အဘယုဂဗုဒ္ဓဘာသာတတ္တောတူတောင်းတော်မူကြကုန်သောဘုရားရှင်တို့သည်ကယတ္တမအကျင့်ကြောင့်ဘဟုတရေနာအလွန်အလွန်များပြားလှစွာသောတဏှာလူသားတတ္တဝအပေါင်းသည်အတိခာဧဝမဖူမျောလက်ရဘဲသာလျှင်ပရိနိဗ္ဗာယံတိပရိနိဗ္ဗာယံတိပရိနိဗ္ဗာန်စံတော်မူကြလေကုန်၏တတ္တောတူတောင်းနေတဲ့ဥစ္စေတို့ဘောရမမြတ်စွာဘုရားကဲ့သို့သောဘုရားရှင်များ ပရိနိဗ္ဗာန်စံမေဆိုတော့လူတွေမဖုတွေ့လျက်တဲ့လူသားတွေကသိညာကြတယ်တတ္တမဓာတုပူဇံပိကတ္တဝါတတ္တတ္တသနာပုညပသဝိသံတိတိအနုကမ္ပယတ္တတို့ယောဝိကိရံတို့တိအတိတဟံတိတတ္တမထိုကြောင့်ဓာတုပူဇံပိကတ္တဝါတတ္တပူဇော်မှုကိုပြုရလည်းပဲတတ္တတ္တထိုထို၄၌သနာလူသားအပေါင်းတို့သည် ဘုံညာကောင်းမှုကုသိုလ်ကိုပသဝိသံတိပွားစီနိုင်ကြပေကုန်လိမ့်လတ္တဣတိဤသို့လျှင်အနုကမ္ပါယလူသားတို့အပေါ်၌အစဉ်သနာဆောင်ကြောင်းတော်မူသောကရုဏာတတ်ဖြင့်ဓာတုယောတတ်တော်မွေတော်တို့သည်
We be do as they say a mamma quenja, they go to the idiot, a data handy, data no muja lego e. Then don't do down at the agile jar. He dead dog, we already as they say a mamma quenja, the e. So we don't need a data and tattoo, move out of it. Pajon, eh? Payajan go my food really at it, but we ain't got. Dilo dead dog, we already go. Who do we are, Jimmy? Come who good was Yari, do what Yavazi, Dilo Piacino, Magruna, that Siva. Rawari upon it as in the Nasa, needed Magruna, Dor Daga, Loso, bid them. That door, Dorando, Mudo, Yashim Yaga, Briniba, Masam Hima, that door, Muromia, as is it, Mama, what was it? So be the Dilo Ditan Taro Mugavare, Arilo Ditan or Muja, yet that door, Muromia, what was it? ကာသဘာဘုရားရှင်ရဲ့တတ်တော်မွေတော်တွေကြတော့ဒီပုံစံအတိုင်းမဟုတ်ဘဲနဲ့ရွှေတုံးရွှေခဲခဲ့တော့တလုံးတစ်ခဲတည်နေခဲ့အဲဒီလိုတလုံးတစ်ခဲတည်နေတဲ့ရွှေတုံးရွှေခဲလို့တည်နေတဲ့ဒီတတ်တော်မွေတော်တွေကိုဇေရီတဲကြဇေရီတဲတဲ့အချင်းခါမှာအမြင့်ကတယူဇနာဇေရီရဲ့အဝန်းအဝိုင်းကတယူဇနာမုဒ္ဒဖတ်တဖက်ကိုတိုင်းတာကြည့်မယ်ဆိုလို့ရှိရင်တကားဟုတ်သူရှိမုဒ္ဒကုနဲ့တကု ဒီမြင့်နာစာတခုတခုမှာတကားဟုတ်ရှိတော့မုတ်တခုနဲ့တခုနဲ့တကားဟုတ်ရှိတဲ့ဝေးပါကြပါတယ်အဲ့ဒီ၄ကောင်မြရှိနေတဲ့ဒီဇေဒီတော်ကြီးမှာအသုံးပြုနေတဲ့ပစ္စည်းတွေကအုတ်တွေကဘာအုတ်လဲဆိုတော့ယရနာအမျိုးမျိုးဖြစ်ပြီးတဲ့အုတ်တွေဖြစ်တယ်သေတံမြင့်သီလာကိုအင်္ဂရိအဖြစ်အသုံးပြုတယ်အလွန်မွေးကြံပြီးတော့အလွန်မွန်မြတ်တဲ့စီဥထောပတ်တွေကို ဒီအဖြစ်နဲ့အသုံးပြုပြီးတော့ဒီဇေရီတော်ကြီးတည်ကြဇေရီတော်ရဲ့မုတ်တခုကိုကိကိမင်းကြီးကဒါယကခံတယ်ဇေရီတော်ရဲ့မုတ်တခုကိုတော့ကိကိမင်းကြီးရဲ့သားတော်ဖြစ်တဲ့အင်ရှင်မင်းသားဘုရားတို့ဘုရားရှင်ရဲ့သားတော်ဖြစ်လာမဲ့ရှင်ရာဟုလာအလောင်းပထဝေရိပထဝင်းဒရမင်းသားလေးကဒါယကခံတယ်မုတ်တမောကိုတော့သစ်သူကြီးအမှုရှိနေတဲ့အမကြီးအားလုံးကဝန်ထမ်းတွေကဒါယကခံကြတယ် မုဒ္ဓမောကိုယ်တော်တတိယဦးဆောင်နေတဲ့တိုင်းသူကြီးသားတွေကတရားခံကြတယ်ဇေယျတော်ကြီးတည်သွားပြီအမတန်ကြီးညိုဝဲကောင်းတဲ့ဒီဇေယျတော်ကြီးပြည့်မြောက်ပြီးတဲ့အချိန်ခါကျတော့မှဘုန်းကအမျိုးကောင်းသားနှစ်ဦးကသာသနာဘုံကိုဝင်ရောက်ပြီးသင်ယံပြုဖို့ရန်အတွက်တရားတရားတွေပေါ်လာကြတယ်အသက်အရွယ်ကလည်းအချိန်ရှိလာကြတယ်ထို့ချင်းကမှသာသနာဘုံဝင်ရောက်ပြီးသင်ယံပြုကြသင်ယံပြုတဲ့အချိန်ခါမှတတ်တော်ရှင
do ma yahan phit khe de poggo ri ga da le de se pyan yi pi lo tacha tacha poggo ri ko shin pyu pe kwen chi de yahan pyu pe kwen chi de bya shin ye myet mhaw do ma myet mhaw ta wa ga ma phit khe de poggo ri shin han pyu pe kwen ma chi bu ba phit lo le tat do chi bya shin lo ye dhammada be di lo un lo ga da ma bya shin ga နေပေါင်း16000တိုင်အောင်လူလောကမှာတရားတည်ပြီးတော့သာသနာပြုသွားတာဖြစ်ချင်းကြောင့်ဘုရားရှင်ရဲ့မျက်မှောက်မှာနောက်ဆုံးသာဝကဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်နောက်ထပ်သူကအနှစ်2000တန်းရှိမယ်ဆိုရင်အနှစ်2000အထိသူကရှင်ရန်ပြုပေးခွင့်ရှိတယ်။ဒီပုဂ္ဂိုလ်ကအနှစ်2000တန်းတဲ့အသက်ရှင်လို့နောက်ထပ်ပုဂ္ဂိုလ်တွေကိုရှင်ရန်ပြုပေးမယ်ဆိုရင်နောက်ထပ်သူ့လက်ထက်သူ့တစ်ဖက်သားမီးအနေနဲ့ ကိုယ်ကိုယ်ကိုရှင်ရန်ပြုပေးမယ်ဆိုရင်နောက်ထပ်သူ့လက်ထက်သူ့တစ်ဖက်သားမီးအနေနဲ့ထပ်လိုက်မယ်ဆိုရင်နောက်ထပ်အနှစ်2000လက်တန်းရှိနိုင်တယ်။ကောင်းလိုက်မယ်ဆိုလို့ရှင်နှစ်ပေါင်း6000ဝန်းကျင်လောက်ပေါ့သာသနာလက်တန်းရှိပါတယ်နော်။ဘုရားမျိုးကောင်းသာနှစ်ဦးကတော့သာသနာပေါင်းကိုဝင်ရောက်ပြီးရှင်ပြုလာကြတဲ့အချိန်ခါမှာကသဗ္ဗဘုရားရှင်ရဲ့မျက်မှောက်တော်မှာမျက်မှောက်သာဝကဖြစ်
ဒီတော့ဒီဝါဒဒုရဆိုတာကဘာလဲ ဒီတော့ဒီဝါဒဒုရဆိုတာကဘာလဲ
ကိလေသာအတော့အနှုံးနဲ့ပြောရင်တော့ဝိပဿနာဒုရလို့လည်းခေါ်ပါတယ်နော်တဒ္ဒဗဝေစီတေနကုလဗုဒ္ဓေနအာသရိယုပိဇယနန္တံတိကပင်္စဝဒာနိဝတိတဝဝဒပတိဝဒပုရိတဝပါတိမောကတွေ့တိနိဘာနဝါရသုဒ္ဓာနိသဘဂုဏံကတဝကမန္ထာနာဩဂေတဝကုလေဝကနေဝနိရလယေနာ အရိညာဘဝိသိတဝအရဒ္ဓသိင်္ဂရိယာယဂတိတဘဝယမိတဘဧတံဝါဒအဒုရံဝါဒဒုရအကြောင်းလေးအတုံးချုပ်ဖွင့်ထားတယ်။ဒါထောဒုရနှစ်ပါးတို့တွင်ပပိစီတေနကုလဗုဒ္ဓေနသာသနာဘုံတို့ဝင်ရောက်၍ရှင်ဟံပြုလာသောအမျိုးကောင်းသားအမျိုးကောင်းသမီးသည်အာသရိယုပိဇာယနံဆရာဥပိစေတို့ဤတန်တိကေအထာ၌ ပင်စာဝတ္တနိငါးနှစ်တော့ကာလပတ်လုံးဝတိတော်ဝါနေထိုင်ကြရအကုန်၍ရှင်ရခင်ယဉ်ကျေးမှုပဲနော်သာသနာဘုံဝင်ရောက်ပြီရှင်ဟံပြုတ်လာပြီဆိုရင်ဆရာဥပိစေရီထံပံငါးနှစ်နေရတယ်နေပြီးတော့မလုပ်တယ်လေဝတ္တပတိဝတ္တဟိုကြီးဝင်ငါကိုပရိတဝါဖြစ်ခြင်းတော့မူကြကုန်၍ဆရာအပေါ်မှာပြုကြည့်ရမယ်ဟုတ်ကျောင်းအပေါ်မှာပြုကြည့်ရမယ်ဟုတ်ဇေရီမှာပြုကြည့်ရမယ်ဟုတ်သတ်ပြီးဖြင့် မြတ်စွာဘုရားသတ်မှတ်ပေးထားတဲ့ကျင့်ဝတ်ပရိပတ်တွေရှိပါတယ်အဲ့ဒီကျင့်ဝတ်ပရိပတ်တွေကိုသာသနာဘုံဝင်ရောက်ပြီးရှင်ပြုလာပြီးဆိုရင်နားလည်အောင်ဆရာတော်ဘာနဲ့ချက်ကပ်ပြီးငါးနှစ်လောက်အနည်းဆုံးလေ့လာရတယ်ဒီလောက်တင်လာဆိုတော့မကလေးဘူးပါတိမောက္ခံပါတိမောက္ခောတွေ့တိနိဗ္ဗာနောပါတိမောက္ခံသာပါတိမောက္ခနှစ်စုံကိုလကောင်းတွေ့တိနိဗ္ဗာနဝါရသုတ္တန္တာတိသာ ဘာနာဝါရနဘာနာဝါရသုံးဘာနာဝါရအမြလောင်းသောသုတ်တန်တရားဒေသနာတော်တို့ကိုလည်းကောင်းဘဂုဏံကတ္တဝါအာဂုံရအောင်လက်ကျက်၍ဒီဟံပြစ်မယ်ဆိုလို့ရှိရင်အနည်းဆုံးပါဠိမှာပြေးမှဒီကခေါ်တယ်ဘေကုပါဠိမှာဘေကုနိပါဠိမှာခေါ်တယ်ပါဠိမှာနှစ်ဆောင်ရအောင်လက်ကျက်ရတယ်သုတ်တန်ဘက်ကကြည့်မယ်ဆိုလို့ရှိရင်ဒီကျင့်တခါသံဃာယနာတင်တဲ့အချိန်ခါမှာရွတ်ဖတ်တာကိုဘာနာဝါရတစ်ခုလို့ခေါ်ပါ
ကိုယ်တော်ကအကုန်ရအောင်လေ့ကျရတယ်နောက်တစ်ခုဘာလို့ကလဲကမထာနာကမထံကိုကမထာနာသမထကမထံဝိပဒနာကမထံကိုဩဂေတဝတိယွေသမထကမထံဝိပဒနာကမထံဒီကိုဆရာသမားခံမစနစ်တကျအဲ့ဒါတဖို့ကောက်သိယူရတယ်ဘာဖြစ်လို့လဲဒီပိုင်းလေးတွေကဥစဉ်တို့ဒီနေ့သာသနာတော်မှာတည်အရေးကြီးနေတဲ့အပိုင်းတစ်ခုဖြစ်ပါတယ်နော် မိမိတို့ကကမ္မထံတစ်ခုတော့အထုတ်ခြင်းပဲဒါပေမဲ့ဒီကမ္မထံကိုစနစ်တကျမသိယူဘူးဆိုလို့ရှိရင်ဘယ်ပုံဘယ်ပန်းဗဏီလာအဖြစ်နိမ္မာနမ္မကျင့်ကြံကြုတ်ကိုပွားများအထုတ်လို့ရနိုင်မလဲအမှန်တန်ခက်နော်ဒီဘက်ကသိအရေးကြီးတယ်ဒီတော့ဆရာသမားဓမ္မသင်္ကပ်ပြီးတော့သမထကမ္မထံဝိပဿနာကမ္မထံဆိုတဲ့နိဂမ္မထံတွေကိုပထမစနစ်တကျသိယူရပါတယ် ကမ္မထံသင်ယူရဆိုတဲ့လုပ်ငန်းခွင်တစ်ခုကိုအပြစ်တစ်ခုအနေနဲ့တော့မမြင်ကြသေးခြင်းဘူးနော်ဘာဖြစ်လို့လဲဒီကမ္မထံကဘယ်လိုအထောက်အမဲ့ဆိုတာမသိဘူးဘယ်လိုအထောက်မလဲမဖြစ်နိုင်ဘူးနော်ဒီတော့ဒီကမ္မထံမှာမိမိသိအောင်ရှုပါသုံးတာရမယ်တရားတွေကဘာတွေလဲဥပမာရုပ်ဆိုပါတော့ရုပ်28ပါးရှိတယ်ဒီရုပ်28ပါးကဘာတွေလဲသူတို့ကဘယ်ပုံဘယ်ပန်းဗဏီလအဖြစ်ဖြစ်ပေါ်နေကြတယ်လဲ သူတို့ကဘယ်ပုံဘယ်ပန်းဗဏီလအဖြစ်ရှုရမလဲလုံးလုံးနားမလဲဒီပုဂ္ဂိုလ်ဒီယုတ်တရားကိုဘုရားဟောတဲ့ယုတ်တရားကိုပုံမှန်ရှုတတ်ဖို့ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါသိအရေးကြီးနန္တရားတွေဆိုတာကဘာတွေလဲဒီနန္တရားတွေကိုသိအောင်ဘယ်ပုံဘယ်ပန်းဗဏီလအဖြစ်ရှုရမလဲဒီပိုင်းလေးတွေဆရာသမားထံမှာပထမကြိုတင်ပြီးသင်ယူရပါတယ်နော်ပြီးတော့တမာတိကိုဘယ်လိုထူထောင်ရမယ်ဆိုတဲ့အပိုင
ယုတ်တဲ့နန်နေသိပြီတဲ့ဆေခါမှာဒီယုတ်တဲ့ဒီနန်နေဘယ်လိုအကြောင်းတရားတွေကြောင့်သင်္ချာဖြစ်ပေါ်နေရပါသလဲလို့အကြောင်းတရားတွေကိုလည်းသင်္ချာသိအောင်ဆက်လက်ပြီးတော့သင်ယူပါရဲအဲ့ဒီလိုသင်ယူပြီးတဲ့နောက်ပိုင်းကြတော့မှဒီယုတ်တရားဒီနန်တရားဒီအကြောင်းတရားဒီအကျိုးတရားတို့ရဲ့ဖြစ်ပြီးပြည့်တဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးနေစာလို့တွန်းလွှင့်ရှုပါတယ်ဖြည့်ခြင်းပြန်ခ
Mahode, Ada, Machine, the body idea go, Yana, me, or give me another load, don't ensure. I didn't know Anisa do another look and I don't be doing any shoe needed a bangor, we bought another.
အဲ့ဒီအပိုင်းနေကိုဆရာသမားထာမစနစ်တွေကြပထမသင်ယူရတယ်အဲ့ဒီလိုသင်ယူရမယ်နေ့စနစ်ကိုဒီမထေကြီးနှစ်ဖက်ကဖြစ်ခြင်းကြနော်ပြီးတော့ကမ္မဋ္ဌာနာကမ္မဋ္ဌာန်းကိုဥပ္ပေတဝသင်ယူတော်မူကြပြီးပဲကုလေဝါအမျိုးအနွယ်၌တော်လကောဂဏေဝါဂင်္ဂနာ၌တော်လကောနိရာလိယနာတွေ့တံငဲ့ွယ်ခြင်းအလယကင်းသဖြင့်ဘုလူငဲ့ဒီလူငဲ့ ဟိုအကြောင်းပြဒီအကြောင်းပြဆိုလို့ရှိရင်တော့ကမ္မထံကိုလွတ်လွတ်လပ်လပ်အထုတ်လို့ရနိုင်ပါမလားမရနိုင်ကမ္မထံအထုတ်မဲ့ပုဂ္ဂိုလ်ဒီအာနိယကျင့်ပြဖို့လိုတယ်ကုလေအမျိုးအနွယ်အလုံးဖြတ်တော့နိုင်တဲ့အစွမ်းအားရှိရတယ်ခဏဂိုင်းခဏတွေကိုလည်းဖြတ်တော့ပြစ်နိုင်တဲ့ဖြတ်တော့ပြစ်နိုင်တဲ့အစွမ်းအားတွေရှိရတယ်ရှိပြီးတော့မဟုတ်တယ်လေ ကုလေဝအမျိုးအနွယ်၌သောလကောဂဏေဝဂိုင်းကနာ၌သောလကောနိရာလေနတွေ့တတ္တမေခြင်းအာလယကင်းသဖြင့်အရိညာတော်အတွင်းသို့ပါဝိသိတ်တဝဝင်၍အရာဒာသစ္စိကရိယာယအရတ္တဖို့ကိုမျက်မှောက်ပြုခြင်းဟာဂတိတာပံကြိုးစားအာ၏ဂတိတာပံဝိုင်းမိတာပံကြိုးစားအထုတ်အပ္ပေ၏ဣဒံဤကဲ့သို့ကြိုးစားအထုတ်ခြင်းဒီကဝါဒဒူရံဝါဒဒူရမြေ၏ အဲ့ဒီလိုကျိုးစားအထုတ်မှုမျိုးကိုဝါဒဒုရခေါ်တယ်ဆိုပြီးတော့ရှင်းတာနော်ပြီးတော့ဒီဝါဒဒုရအထုတ်မဲ့ပုဂ္ဂိုလ်ကပထမသီလကျင့်စဉ်ကိုစနစ်တကျမိမိကဖြူဖြူစင်စင်ဖြစ်ခြင်းနှိုင်အောင်ဆရာသမားဓမ္မဝိနည်းသိက္ခာပုဒ်တင်ယူရတယ်။တမာရီသိက္ခာကိုစနစ်တကျဖြစ်ခြင်းနှိုင်အောင်ဆရာသမားဓမ္မတမာရီကျင့်စဉ်ကမ္မထာနေ့တင်ယူရတယ်။ပညာသိက္ခာကိုပြည့်ပြည့်စုံစုံဖြစ်ခြင်းန
then you'll be there, Tinga Jaroma, Dreadang, Negwemu, Alum Chando, be taught when we do. Rada for about your mouth, you know, ye, I bet we button about Nagamatango, Jinja, and Joko, Bamia, Atoare, Edilu, Ato, Chingo, Dana Tanzong Yame, Wada, Duralo, Kore, Daga, Mateji, the Pagan Chinja. Not a good, but anybody. Be there, Tinga, my Bria pet, no? Bria di, Durane, Padelo, Bello, Gentale. I don't know, Tamina Bana Egawa Nigaya Briabu in Ledawa. We were Benzawa Nigaya Briya di Dosa Ata Dosa the Weed, the Weed, the Dan Tadana and Yosi Tavam. I don't know, Mimi Itamina, Swan and Leozwa, Egawa Nigaya Niga the Kugo, the Logan, we were Benzawa Nigaya Niga Naya Tomo, Niga Naya Dogo, the Logan Briabu Nedawa, then you Jack going away. Priyadi doza priya dabo afin lagao atha doza atha gara anya dabo afin lagao tuvi da dan tadana alun tan shin de de tadana do asoma go anu yosi da ban chin chan jo go pa mya atho a yi ni ge da bon saung nai yin le da bon bo na bon saung nai yin le na bon thong bon saung nai yin thong bon le bon saung nai yin le bon ni ge nga bon long saung nai yin le nga bon long go pali do atha gara ne da go wa Mandan, Jin Jin Pion, the other Matama Yao, Josa Atobi, then you are any look, then you read Nisini Goro, Baria di Dural Covare. Wasn't it? Yamanangama di Duran, Nabalo, Tenjasini, Vadir, Madame Gangone, no? Having a di Baria di Duran, Longanguine, but the Biro. But Iba Gamatango, I don't need a book, you got di Baria, then you book Malobuzo, a mealy Jacuro, she. Any million a bundle of point in the net, same job, you have no good Sada than I never so Java. Sada than I not did it at Saudi. Any Saudi Nigeria, Nidanda, he got a lady for that time. Any got a lady, Vega, Ladrello, mean a whole in Godra, Atagra, Asaki, Atagra, Dima, for that time, got a lady, Baba. He got a lady, got Basolo there. Yawa Daitanti Dodanda winning your Yawa Devadi. Yawa Dekandi Aloganduri Aboti De Yata. Yawa Ajimia Lodo Gala Balon Dodanta Dodantia did not do the Lago. Dodanta Do Abija Matia did not do the Lago. Daitanti Divendi Jalego E. Yawa Ajimia Lodo Gala Balo Winio Winni did not do the Devadi, Twilin Dabayo Neve E. Dawa Togado, the Winnie Abidama who Koto Ade.
တရားတော်တို့ထင်ရှားတည်ရှိ၍နေသမျှကာလပတ်လုံးသူရိယအဘုဒ္ဓတရားထက်ပေါ်လာတဲ့ကဲ့သို့အလောကအယောင်အလင်းကိုတခန္တီတွင်မြင်နိုင်ကြပေကုန်၏လောကမှာသုတ်တန်တရားဘုရားရှင်ဟောထားတဲ့တရားအလုံးကိုတော့သုတ်တာလို့ခေါ်ရင်လည်းခေါ်လို့ရတယ်နော်အဲ့ဒါသုတ်တန်ဒေသနာအပိဓမ္မာဒေသနာဝိနည်းဒေသနာလောကမှာထင်ရှားရှိနေသမျှကာလပတ်လုံးလောကနေထွက်ထန်တဲ့အတူတူပဲလောကမှာအလင်းရောင်ရှိနေတယ်ဘာအလင်းရောင်လ
need a lay on the cube, no? ဒုဒံတေသူဒုဒံပြာဒေသနာတော်အတို့ဒီ၎င်းဝါဒုဒံပြာဒေသနာတော်အဘိဓမ္မာပြာဒေသနာတော်တို့ဒီ၎င်းအတန်တေသူထင်ရှားမရှိကြကုန်တော့ဝိညာဉ်မိဇဝိနည်းဒေသနာတော်ဒီလည်းပဲဝိညာဉ်ဖြစ်ပမုတ်သေးပစ္စည်းတွေသွားခဲ့ခြင်းရှိတော့ဒုရီအခြင်းကတိရထနေဝင်ရသွားတဲ့ကဲ့သို့လောကီလောကနဲ့တမောအမိုင်မှောင်ပြီးဘုရားတိဖြစ်ပေါ်၍လာပေလိမ့်မယ်လောကမှာဘုရားဟောထားတဲ့ သုတ်တံဒေသနာလည်းမရှိဘူး။အဘိဓမ္မာဒေသနာလည်းမရှိဘူး။ပျောက်ပြတ်သွားပြီဆိုရင်လောကကြီးကနေဝင်သွားတယ်လို့ပဲအမှောင်တို့တွေနဲ့ပုံနှံနေလိမ့်မယ်။ဒီစကားလေးဒီကိန်းကြီးလေးလေးနဲ့နဲ့သင်ကားကြပါနော်။ဘုရားတို့ဒီဝိနည်းဒေသနာတော်ကသီလကျင့်ခြင်းကိုဖော်ပြတဲ့ဒေသနာတစ်ခုဖြစ်တယ်။သီလကျင့်ခြင်းပိုင်းမှာအပြည့်စုံဆုံးဒေသနာတစ်ခုပဲ။သုတ်တံဒေသနာတော်ဆိုတာကလက်တွေ့မဂ္ဂင်7ပါ
ဣဇရာတိယဓက္ခာနှင့်မယောညီစွာဤမျိုးမျိုးနဲ့မြတ်စွာဘုရားဟောပြတဲ့တရားဒေသနာတွေပဲအဘိဓမ္မာဒေသနာဆိုတာကအဲ့ဒီလိုလက်တွေ့မမတဝိပဒနာဘာဝနာခေါ်တဲ့စိတ်တွေကိုကျင့်လိုက်တဲ့အချိန်ခါမှာယောဂဝန္ဆရပုဂ္ဂိုလ်တို့တကယ်လက်တွေ့သိအောင်အတ္တဝမဲ့ရုပ်တွေဆိုတာကဘာတွေနာမ်တွေဆိုတာကဘာတွေဒီရုပ်ဒီနာမ်တွေဘယ်ပုံဘယ်ပတ်ဗဏ္ဏအားဖြင့်ကြောင်းကျိုးဆက်သွယ်ပြီးဖြစ်ပေါ်နေတယ်ဒီယုတ်ဒီနံဒီအကြောင်းဒီအကျိုးတွေဟာဘယ်ပုံဘယ်ပတ်ဘယ်နည်းလဲအပြည့်အစုံဖြစ်နေတဲ့ဖြစ်နေတဲ့ဒုက္ခဖြစ်နေတဲ့အနတ္တဖြစ်နေတဲ့ဆိုတာကိုအပြည့်စုံဆုံးအကျယ်ပြန့်ဆုံးသရဝအလုံးနဲ့ထုံကုန်ပြီးတော့ဟောကြားထားတဲ့တရားဒေသနာတွေဖြစ်ပါတယ်။ပြီးတော့နိဗ္ဗာန်ကိုသွားခြင်းနဲ့သရောကောင်းတို့ကဒိဋ္ဌပြည့်စုံကိုပြည့်ပြည့်စုံစုံဖြစ်ခြင်းနဲ့ဆိုရင်ဝိညာဉ်ဒေသနာတော်ကိုလက်လွတ်တိုက်လို့မရအောင်။နိဗ္ဗာန်ကိုသွားခြင်းနဲ့သရောကောင်းတို့ကနိဗ္ဗာန်ရောက်ကြောင်းမဲ့ခြင်းရှင်ပါအပြည့်အများတွေကိုလက်တွေ့ပြည့်မြံပါတယ်ဆိုရင်သုတ်တန်ဒေသနာတော်တွေကိုလက်လွတ်လို့မရအောင်။ဒီလိုလက်တွေ့ဒီလကျင့်စဉ်၊တမာရိကျင့်စဉ်၊ပညာကျင့်စဉ်တွေကိုကျင့်တဲ့အချိန်ခါမှာနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတွေကိုကျင့်တဲ့အချိန်ခါမှာမိမိထိုးထွင်းသိရမယ့်တရားတွေကဘယ်တရားဘယ်တရားဖြစ်တယ်လို့ခွဲခြားသိကြပြီးကြကြနနသိတယ်ဆိုရင်အဘိဓမ္မာဒေသနာတော်ကိုလက်လွတ်လို့မရပါဘူးနော်။ဒါကြောင့်နိဗ္ဗာန်ကိုသွားဖို့ရန်အတွက်မိရှုတန်ဆောင်အကျင့်နဲ့မိမောင်းထိုးပြီးပေါ်ပြနေတဲ့တရားဒေသနာတွေဟာသုတ်တန်တရားဒေသနာဝိနည်းတရားဒေသနာအဘိဓမ္မာတရားဒေသနာတွေဖြစ်ကြပါရဲ့လောကမှာဒီသုတ်ဝိနည်းအဘိဓမ္မာခေါ်တဲ့တရားဒေသနာတွေကြောက်ွယ်သွားပြီဆိုရင်လောကသရဝါရီအတွက်အမှောင်ပဲဖြစ်သွားပြီဘာမှမမြင်တော့နော်ဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်မမြင်နိုင်ဘူးဆိုတာလေးတွေဝိပဿနာပဲရောက်တဲ့အချိန်ခါကျရင်တော့သဘောပေါက်လိမ့်မယ်လို့ပြောလင်းထားပါတယ်နော်နောက်တစ်ခုသုတ်တန်တိရခိတိတန်တိပฏิပတ်တိဟောတိရခိတာပฏิပတ္တိယံထိတော်ဒီရောယောဂေခေမနာတန္တတိသုတ်တန်တိရသိတိတန္တိသုတ်တန်တိသုတ်အဘိဓမ္မတရားဒေသနာတော်ကိုရသိတိသိသိဆောင်ဆောင်ဟုဒီတန္တိသင်္ချာစီလက်တော်ပฏิပတ္တိပฏิပတ္တိသာသနာတော်ကိုရသိတာသိသိဆောင်ဆောင်၍ထာတိဟောတိဖြစ်၏ဒီနည်းသုတ်တန်တိသုတ်တန်တရားဒေသနာတော်အဘိဓမ္မာတရားဒေသနာတော်ဝိနည်းတရားဒေသနာတော်ကိုရခိတေသိသိသောသော၍ထားနိုင်ခဲ့သည်ဖြစ်တော်ရခိတေသိသိသောသော၍ထားနိုင်ခဲ့သည်တန်တေဖြစ်လက်တော်ပฏิပတ္တိပฏิပတ္တိသာသနာတော်ကြီးသည်ရခိတာသိသိသောသော၍ထားအပ်သည်ဟောသည့်ဖြစ်ပေ၏ဘဝိနည်းအဘိဓမ္မာခေါ်တဲ့ဒီတရားဒေသနာတော်တွေကိုသာတနည်းတကျသိသိသောသောထားပါအဲ့ဒီလိုသိသိသောသောထားမယ်ဆိုရင်ပฏิပတ္တိကျင့်စဉ်ဟာသိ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 စောင့်ရှောက်ပြီးဖြစ်တယ်နော်ပฏิပတ္တိယပฏิပတ္တိကျင့်စဉ်၌ခီတော်ယိဇတိဝေနေသောဓီရောပညာရှိသည်ယောဂေခေမယောဂလေးပါတို့၏အကုံညာဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်ကိုနတန္တတိ
မပြည့်စည်အောင်ထိမ့်သိမ်းဆောင်ရှောက်နေပြီဤပါပေ၏သောဝိနည်းအဘိဓမ္မာတွေကသီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်တွေကိုသိလိကြညွှန်ကြားနေတာဖြစ်တော့ညွှန်ကြားချက်ဖြစ်ဖြစ်ဒီသောဝိနည်းအဘိဓမ္မာတွေတကယ်ထင်ရှားရှိနေခဲ့မယ်ဆိုရင်သောဝိနည်းအဘိဓမ္မာမှာလာတဲ့ကျင့်စဉ်ကိုလက်တွေ့ကျင့်နေတဲ့ပရိပတ်တိကျင့်စဉ်ကိုကျင့်နေတဲ့သရောကောင်းတူဦးသည်ယောဂ၄ပါးတို့ရဲ့ကုံညာဖြစ်တဲ့နိဗ္ဗာန်ကိုဘယ်လိုမှပြည့်စည်အောင်သူမဆက်စီးတော့ဘူးနော်သိမ့်သိမ့်ဆုံးဆောင်နိုင်တဲ့ပုဂ္ဂိုလ်တူဖြစ်လာနိုင်တယ်နော်။ဘာနဲ့ဥပမာပြထားလဲဆိုတော့ယထာဟိခဝတတ္တသာဝခဝတဟတ္တဝအန္တရေပွေနိပါဠိကားယတေနိယအတ္တတိသောဝန္တောသာပွေနိနဂတိယတိ။ဘုရားတော်နွားရီရှိတယ်။နွားရံနဲ့ထောင်နဲ့ခြင်ပြီးတော့အုပ်လိုက်ပြီးရှိတယ်။အဲ့ဒီထက်မှပွေနိပါဠကလို့ခေါ်ဆိုအပ်တယ်နွားအစဉ်အဆက်ကိုမပြတ်အောင်ထိမ့်သိမ့်ဆောင်ကြောက်ပေးနိုင်တဲ့နွားမကြီးတွေမရှိတော့ဘူးတကောင်းမှမရှိဘူးဒီလိုဆိုရင်ဒီနွားရဲ့အစဉ်အဆက်တွေဆက်လက်တည်တံ့ဖို့ဖြစ်နိုင်မလားမဖြစ်နိုင်ဘူးဧဝမေဝအာရတဝိပါဒကနာဘိက္ခုနာတတေပိသာတေပိသံဝိသမာနေပရိယာတိယအာတတိအရိယမကပရိဝေဒောနာမနဟောတိဧဝမေဝဤဥပမအတုသလင်အာရတဝိပါဒကနာဘိက္ခုနာဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုစနစ်တကျကျင့်ကြံကြောကုန်ပွားများအထောတော်မူကြကုန်သောယဟန်တော်တို့ဤတတိပိအရာတော်၎င်းတဟတေတိအထောတော်၎င်းတာဝိဇ္ဇမာနိထင်ရှားရှိပါတော်လည်းပဲပရိယတ္တိယပရိယတ္တိယတော်သည်အတ္တတိထင်ရှားမရှိခဲ့သည်ရှိတော်အရိယမေကပရိဝေဒောနာမအရိယမညာကိုထွင်ပေါက်သိမြင်ခြင်းဖြင့်ဒီနာဟောတိပဏိနမမဖြစ်နိုင်လောကမှာဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြနေတဲ့ပုဂ္ဂိုလ်တွေရှိကြပြီ။ညာနဲ့ထောင်နဲ့ရှိခြင်းလည်းရှိပါသေးတယ်နော်။အဲဒီလိုညာနဲ့ထောင်နဲ့ရှိခြင်းရှိရတော့လေ။ပတိပရိယတရားတော်ကလုံးလုံးကွယ်ပြောက်နေပြီဆိုရင်ဒီပုဂ္ဂိုလ်တွေမဲ့ဖို့နိဗ္ဗာန်ဘယ်လို့မှမရနိုင်ဘူး။ဒါဖြစ်လို့လေ။မဲ့ဖို့နိဗ္ဗာန်ရကြောင်းဖြစ်တဲ့ဝိပဿနာအကျင့်ကောင်းနေကိုသတိရကြညွှန်ကြားပေးနေတာကဒီပရိယတရားတော်ကညွှန်ကြားပေးတာ။ပရိယတရားတော်ကြီးကလုံးလုံးွယ်ပြောက်နေပြီဆိုရင်မဲ့ဖို့နိဗ္ဗာန်ရာကြောင်းဖြစ်တဲ့အကျင့်ကောင်းတွေကိုဘယ်လိုပင်ပြင့်ပေမဲ့လို့ရနိုင်မလားမရနိုင်တော့ဘူးဘာဖြစ်လို့လဲပြင့်စင်တွေွယ်ပြောက်ကုန်လို့ပဲနော်အာထုတ်တဲ့ပုဂ္ဂိုလ်ရှိနေပေမဲ့လို့ပြင့်စင်တွေကွယ်ပြောက်သွားပြီဆိုလို့ရှိရင်ဒီမဲ့ဖို့နိဗ္ဗာန်ရနိုင်ပါမလားမရနိုင်ဘူးနော်ယထာဇန္တိတိကုံမိယဇန္နနထာယပါဒနာပိဋိအခရေတုတပိတေတုယာဝအခရဏိတရံတိတာဝန္တိကုံမိထနထာနာမနဟောတိဘုဇဏုရှေ့ဆုံးရဲ့ယဉ်ကျေးမှုပေါ့နော်ကြောက်တယ်အထက်မှာအခရဏိတွေရည်တွင်ပြီးထားကြကြောက်ပြားကြီးတွေပေါ်မှာအခရာတွေရည်တွင်ထားတာကသေအိုးဗဏ္ဍယံပြုတ်ထားတယ်ဆိုပြီးတော့အခရာတွေရည်ထားအဲ့ဒီလိုရင်းသွင်းထားတဲ့ဒီကြောက်တဲ့အခရာတွေပျက်စီးမသွားသေးဘူးဆိုရင်တော့ဒီကျွေးဩကဒီကြောက်တဲ့အခရာမှာညွန်ကြားထားတဲ့အတိုင်းလိုက်ပြီးတူဖို့မယ်ဆိုရင်တူဖို့လို့မရနိုင်ဘူးလားရနိုင်အဲ့ဒီလိုရနိုင်တဲ့အတွက်ကြောင့်ဒီကြောက်တဲ့အခရာမှာထွင်ထားတဲ့ခုဖြစ်အပြောနဲ့ပြောရင်တော့တိုက်စာပေါ့နော်ကြောက်တဲ့အခရာမှာထွင်ထားတဲ့ဒီတိုက်စာသင်္ချာရှိနေတဲ့ရင်ဒီယရနာကျွေးဩတွေဟာသင်္ချာရှိတယ်လို့မပြောနိုင်ဘူးလားပြောနိုင်လောကမှာဒီတိုက်စာတွေကြောက်သွားပြီယရဏရွှေအိုဘယ်နေရာရှင်မမသိဘူးကြာဖွေပြီးတူးတော်လဲတူးလို့ရနိုင်မှာအောင်မလားမရတော့ဘူးအဲ့ဒီဥပမာအတိုင်းပဲနော်အဲ့ဒီဥပမာအတိုင်းပဲပရိယတရားတော်ကနိဗ္ဗာန်ရောက်ကြောင်းကျင့်တဲ့ကိုညွှန်ကြားနေတဲ့ဘုရားကတိုက်စာတွေဖြစ်ပရိယတရားတော်မှာညွှန်ကြားတဲ့တိုက်စာအတိုင်းလိုက်ပြီးတူးမှဒီရွှေအိုကရနိဗ္ဗာန်ဆိုတဲ့ရွှေအိုကြီးကရမှာဖြစ်တယ်ဒါကြောင့်တရားကြီးနေတယ်ဘာကြီးလေပရိယတရားတော်ကိုအထင်သေးလို့ရမလားမရဘူးဒီဓမ္မယုံကြီးဘုရားတော်ဗုဒ္ဓဘာသာတွေကိုဗုဒ္ဓဘာသာအခြေခံစာပေအကြောင်းလေးတွေသင်ကြားပို့ချတဲ့နေရာလေးတွေဖြစ်ဖို့မကောင်းဘူးနော်သိကောင်းတယ်သိကောင်းတယ်နော်ဘုရားတော်ဘာသာရေးတွေကကိုဘာသာအကြောင်းကိုနားမလည်တဲ့ပုဂ္ဂိုလ်သိညာသိညာလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲခုလိုဥဒ္ဒနော်လိုပုဂ္ဂိုလ်တူဘူးဒီပလင်မောကနေထိုင်ပြီးတရားတက်ကိုဟောသွားပြီဒီဘုန်းကြီးဟောတော်တဲ့တရားမှန်သလားတော့မဟုတ်ဒီဘုန်းကြီးဟောတော်တဲ့တရားမှန်သလားဝိပန်းနှိမ့်တဲ့စွမ်းအားမရှိဘူး
ဘာဖြစ်လို့လဲမိမိတို့ကအခြေခံသိနေသိလိုက်တဲ့ဘာသာရေးသင်္ကန်းစာလေးတွေမှာမသိထားဘူးနော်ဥပမာရုပ်နေတဲ့ချက်ပါပါလဲမသိတဲ့ပုဂ္ဂိုလ်များအဲဒီလိုမသိတဲ့ပုဂ္ဂိုလ်တွေကဟာရုပ်ဆိုတော့ကဒီလိုခေါ်တယ်လို့ပုဂ္ဂိုလ်တယောက်ကပြောသွားရင်အဲဒီပုဂ္ဂိုလ်ပြောတဲ့စကားတွေမှန်ရင်လည်းမှန်တယ်သို့မဟုတ်မှားရင်လည်းမှားနေတယ်လို့မိမိမှာဝေဖန်နိုင်တဲ့စွမ်းအားမရှိဘူးဆိုရင်သူမျိုးနဲ့ဟောသွားတဲ့တရားဟောသွားတဲ့ယုတ်ကလည်းတကယ်ဘုရားဟောတဲ့ယုတ်ကလည်းမဟုတ်ဖြစ်နေအောင်မယ်ဆိုရင်အဲ့ဒီယုတ်တရားကိုလည်းမိမိကတကယ်ယုတ်တရားပါလို့သင်မှတ်ထားမယ်ဆိုရင်မိမိအတွေ့ညာစွာညံ့တာပြီးမတော်နိုင်ဘူးလားညံ့တာပါနဲ့သာသနာတော်နဲ့တွေ့ပါတဲ့နဲ့ပိုက်စာကိုကိုကရအောင်မကြပဲချိုးကိုသွားတုနေတာနဲ့မတူဘူးလားတူနေပြီနော်အဲ့ဒါကြောင့်ဒီမှာမထေကြီးနှစ်ပါးသူတို့ကနေပြီးတော့သာသနာ့ဘောင်ဝင်ရောက်လာတဲ့အချိန်ကမှသာသနာမှာသာသနာဝန်ထမ်းရှင်ရန်တို့ထမ်းဆောင်ရမယ်လုပ်ငန်းခွင်ကဘယ်နှခုရှိပါသလဲလို့မေးလိုက်တဲ့အခါမထေကြီးတွေကလည်းသာသနာဝန်ထမ်းရှင်ရန်တို့ထမ်းဆောင်ရမယ်တောင်းဝန်နှစ်ခုရှိတဲ့အကြောင်းသူတို့ကအမိန့်ရှိလိုက်တယ်။အဲဒီလိုအမိန့်ရှိလိုက်တော့သူတို့ကဘယ်လိုလဲ။သူတို့ရဲ့ထုံးဖြတ်ချက်လေးပေါ့နော်။အထလေကုလဗုဒ္ဓဒွိနာဒူရဏဝါဒဒူရမေဝတိထန်တိဝတ္တဝါမယံပနာမဒရဟဟုတ်တာကလေဝါဒဒူရံပရိပုရေတမပရိယတိဒူရံတာပုရေမာတိပရိယတိအရဘိတုခုဖြစ်ပုဂ္ဂိုလ်ရဲ့အယူအဆနဲ့တော့တိတ်တူသွားတယ်နော်ဘယ်လိုလဲအထထောခဏတိကုလဗုဒ္ဓထောအမျိုးကောင်းသားနှစ်ဦးထောသည်ဒွိနံဒူရဏံဒူရတရားနှစ်ပါးထောတွင်ဝါဒဒူရမေဝဝါဒဒူရဟုခေါ်ဆိုအပ်တဲ့ဝိပဒနာဒူရတရားသီသာနှင့်တစ္ထံတာလုံးရွေ့မြင့်မြတ်လာပေ၏ဣတိဤသောဝတ္တဝါပြောဆိုတမ်းမြင့်ကြကုန်၍မယံပဏ္ဏငါတို့ဒီကဇဟရငရွယ်သေးတဲ့ပုဂ္ဂိုလ်တို့သည်အမှားဖြစ်ကြပါကုန်၏ဗုဒ္ဓကာလေအသက်အရွယ်ကြီးရင်လည်းအချိန်ကာလ၌ဝါဒဒူရံဝါဒဒူရဟုခေါ်ဆိုအပ်တဲ့ဝိပဒနာဒူရတရားကိုပရိပုရိသမဖြစ်ခြင်းကြပါကုန်အံ။ဒါဝါရှိဥသာပရိယတိဒုရံပရိယတိဒုရတရားကိုပရိပုရိမဖြစ်ခြင်းကြပါကုန်အံ။ဣတိဤသောတမ်းမြင်ကြ၍ပရိယတိပရိယတိဒုရတရားကိုအရဝိန္ဒုအထုတော်မူကြလေကုန်၏။ဝါဒဒုရပရိယတိဒုရဒီဒုရနှစ်ပါးရှိတဲ့အနက်ကပရိယတိဒူရတ်ဖြင့်ဝါဒဒူရတ်ကတန်လုံးမြင့်မြတ်တယ်ဆိုတာကတော့မှန်တယ်သို့သော်လည်းတို့ကွယ်အသက်အရွယ်ကငယ်သေးတယ်ပြီးတော့အသက်ကြီးလာတဲ့အချိန်ခါကျမှဝိပဿနာဒူရတ်ကိုတို့အထောက်ကြတာပေါ့ခုနေ့အချိန်ခါအသက်ငယ်သေးတဲ့အတွက်တို့ပရိယတ်တိဒူရတ်ပဲအထောက်ကြရအောင်ဆိုပြီးတိုင်ပင်ပြီးတော့ပရိယတ်တိဒူရတ်အထောက်ကြခုကလကလေးငယ်တွေပေါ့နော်ငယ်ပါသေးတယ်ဆိုပြီးတော့တရားအမထုတ်ပဲပညာကိုသာဖိပြီးသင်နေတဲ့ပုံစံမျိုးနဲ့တော့မတူဘူးလားဒီနေ့ငယ်ရင်လည်းမသေးတတ်ဘူးလားသေးတတ်ပါတယ်ကြီးရင်လည်းသေးတတ်တယ်သို့တော့အလွတ်လွတ်လွတ်ကောင်းတာပဲရွယ်ကောင်းလဲခွန်ကြီးကယောဂီတွေတော်တော်ခံများများသူတည်တနာပြည့်ကြည့်ပါတယ်နော်အများစုကတော့ငယ်တုန်းရွယ်တုန်းမှသိပ်ပါလက်ပါနဲ့အထုတ်မယ်ဆိုရင်တမာဒီလည်းခန့်များများဖြစ်တာတွေ့ယုတ်တယ်ကိုသင်ပေးလိုက်ရင်ခက်မြန်မြန်ရှုတတ်တဲ့ပုဂ္ဂိုလ်တော်တော်များများတွေ့။နန္ဒီကိုသင်ပေးလိုက်ရင်လည်းရှုတတ်တဲ့ပုဂ္ဂိုလ်ခက်မြန်မြန်ရှုတတ်တဲ့ပုဂ္ဂိုလ်တော်တော်များများတွေ့ရတယ်။ယုတ်တယ်နန္ဒီဟိုတိုင်းမှာစွာသိပြီးတဲ့အချိန်ခါမှာဒီယုတ်ဒီနန္ဒီဘာကြောင့်ဖြစ်ရသလဲဆိုလို့ကျောင်းကျိုးဆက်ပြိဿသမုပ္ပါပိုင်းကိုရောက်တဲ့အခါအကြောင်းတရားအကျိုးတရားတွေကိုရှုတဲ့အပိုင်းသင်ပေးလိုက်ရင်လည်းတို့ကဉာဏ်ထက်ကြတယ်။ဝိပဿနာပိုင်းကိုပေးလိုက်လို့ရှင်လည်းဝိပဿနာပိုင်းမှာတို့ကတော်တော်လေးလင်းလင်းမြန်မြန်ကြည့်ကြကြုပ်ကိုပေါင်းများအထုတ်နိုင်တာတွေ့ရတယ်။အသက်ရကြီးနေတဲ့ပုဂ္ဂိုလ်အများစုပေါ့တချို့တချို့တော့အသက်ကြီးပေမဲ့လို့အထုတ်လို့ရတဲ့ပုဂ္ဂိုလ်လည်းရှိပါတယ်နော်။ဒါကတော်တော်လေးနည်းတယ်။အသက်အရွယ်ကြီးလာပြီဆိုလို့ရှိရင်တမာရီပိုင်းထူထောင်လိုက်ရင်လည်းသူတို့မှတော်တော်လေးကြံ့ကြတယ်။ဘာကြောင့်လဲ။တမာရီဆိုတာကတဏှာကြီးနှစ်နာရီစသည်ဖြင့်ချက်မှတ်ပေးထားတဲ့သမထနမိတ်အာယုံပေါ်မှာဘာဝနာစိတ်ကညီဝတ်စွာကပ်ပြီးကြီးနေအောင်ကြိုးစားအထောက်ရတဲ့လုပ်ငန်းခွင်ဖြစ်တယ်။အသက်ရကြီးလာတဲ့ပုဂ္ဂိုလ်တွေမှာတဏှာကြီးလောက်ထိုင်ဖို့ဆိုတာတို့မှာတော်တော်လေးတောင်းဝန်လေးလာတယ်။ဒီမှာကနာရနဲ့ခါကနာရနဲ့ပေါင်းကကြိုက်ခန်းနဲ့ဒုကကြိုက်ခန်းနဲ့ကိုလက်တွေကြိုက်ခဲနာကျင်မှုတွေကဖြည်းစည်းနှိမ့်ဆက်နေတဲ့အတွက်တဏှာကြီးနှစ်နာရီစက်နေပြီညီဝဆော့ကပ်ပြီးတည်နေတဲ့တမာတိထူထောင်တဲ့လုပ်ငန်းမှလည်းတို့သိပြီးကြံ့ကြတယ်။တခါဝိပဿနာပိုင်းကုလိုက်ပြန်တော့ရုပ်စရာကဘာတွေ
ကျုံနဲ့ဆက်ရှင်းပါလောက်တဲ့ကြက်နန်းစွာကဘာတွေသိအောင်သိစရတဲ့ကြီးကြီးကြက်ကြက်သွားတဲ့နောက်ကမေ့သွားပြန်ကြက်ကြက်သွားနောက်ကမေ့သွားပြန်ဟောအသက်ကြီးတော့နော်ဒါကြောင့်အသက်အရွယ်ငယ်ငယ်နေနဲ့အချိန်ကြီးပညာသင်လဲကောင်းတယ်တရားအထုတ်လဲကောင်းတယ်စီးပွားရှာလဲကောင်းတယ်အကောင်းဆုံးအရွယ်ပဲဘာတွေပဲလုပ်နေနေကောင်းတယ်အဲ့လိုလုပ်မှသာမှန်အကုန်လုံးကောင်းတဲ့အရွယ်ဖြစ်တယ်အသက်ကြီး
ဲနာတစ်ခုတော့ကောင်းရင်ကောင်းပဲနော်တရားဟာတွေကတော့သိပုံမကြတာများကြတယ်နော်ကဲခုမထေကြီးနှစ်ပါးကတော့တို့အဲ့ဒီလိုဆုံးဖြတ်ချင်းနဲ့ပြည့်ရတဲ့ကိုအထုတ်လိုက်ကြပြီအထုတ်လိုက်တဲ့အချိန်ကကြတော့ဘာဖြစ်လာလဲသာသနာတော်မှာသူတို့ကတိခါမြင်ညာဝညာအလွန်ထက်တဲ့ပါရမီမျိုးစည်ကောင်ရှိခဲ့တဲ့သူတို့ကောင်းတွေဖြစ်ချင်းကြောင့်ဘာဖြစ်လာတယ်လဲပရိယတ်တိတရားတော်တွေကိုသင်ယူလိုက်တာခဏလေးနဲ့တတ်တယ်ဝိနည်းအရာတွေမှသိပြီးကြွန့်ကျင်လိမ္မာတော်မူကြတယ်အဘိဓမ္မာအရာမှလည်းသိပြီးကြွန့်ကျင်လိမ္မာတော်မူကြတယ်သုတ်တံဒေသနာတော်တွေမှလည်းအလွန်ကြွန့်ကျင်လိမ္မာတော်မူကြတယ်အဲ့ဒီလိုလိမ္မာတော်မူကြတဲ့အတွက်သူတို့မှတပည့်အချမ်းရင်းတွေကလည်းသိပြီးများပြားလာတယ်တပည့်အချမ်းရံကိုများပြားမှုတပည့်အချမ်းရံများပြားမှုကိုအကြောင်းခံပြီးတော့ဘာတွေဖြစ်လာကြသလဲလတ်လပ်ပါတွေပေါ်များလာကြတယ်ကြီးညိုတဲ့တရားဓမ္မတွေပေါ်များလာကြသာသနာလည်းဆက်လက်ပြီးကြိုးပမ်းအထောက်လိုက်တာဘုရားပွင့်တဲ့အချိန်ခါကသာသနာစီကားခဲ့တယ်လို့တဖန်ဒီလိုပြန်ပြီးတော့ဆက်ရောက်ထားလိုက်တရားထားလိုက်တဲ့အချိန်ခါမှာဒီအတ္တမဝါဒီပုဂ္ဂိုလ်ကဘယ်လိုဖြစ်လာလဲသစဉ်ဣမံဝထောဝိနယဓာရဝိနေစိဏ္ဍံတိအတ္တမေသာသနေပဋိဌာနဘုဒ္ဓတိဣမံဝထောဤငါလွန်ကျူးထားတဲ့ဝထုကိုဝိနယဓာရဝိနိတို့ပုဂ္ဂိုလ်တို့သည်သစဉ်ဝိနေစိဏ္ဍံတိအကြေရဝိနေစရာချလျက်ဆုံးဖြတ်ကြကုန်ညာအတ္တမချုဧကမင်းလင်မေငါအဖို့သာသနေသာသနာတော်၌ပဋိဌာထောက်ရတရားသည်နဘွေသတိမဖြစ်တော့ပေလတံဝိနည်းတော်မထေကြီးတွေတန်ခံတင်ပြပြီးတော့အဆုံးဖြတ်ခံယူမယ်ဆိုရင်တော့ဒီအမှုတွဲဟာတိမ့်တိဧကံငါသာသနာမှာဘယ်လိုမှထောက်တရားမရနိုင်တော့ဘူးဒီစကားလေးကြည့်ရင်တော့သူကပါရတိကဝတ္ထုအတိလွန်ကျူးနေတယ်လို့ခံမရနော်ကဲသာသနာမှာတော့ငါထောက်ရတရားမရနိုင်ဖြစ်နေပြီဆိုတော့သူကဘာလုပ်လဲဒီလိုအတ္တမဝါဒီပုဂ္ဂိုလ်ဆိုတာကမကောင်းတဲ့နေရာမှာတော့လက်မသွက်တတ်ဘူးလားလက်သွက်ပါတယ်နော်သူကရှေးဥစွာဝိနည်းတော်တွေမထေကြီးတွေသင်အရင်ချင်းကလူဝတ္တမပစ္စည်းဝတ္ထုတွေကိုသိချာကြကြနနအမောအမြတ်တွေယူယူပြီးတော့ဝိနည်းတော်မထေကြီးတွေကိုလှူလှူပြီးတဲ့အချိန်ခါမှာတပည့်အဖြစ်နဲ့ခံယူပြီးတော့အဲ့ဒီမှာနေပြီးအစ်ဆရာအဖြစ်နဲ့မိတင်နေနေပြီးတော့ဝိနည်းတော်မထေကြီးတွေမှာဝကြီးဝငယ်ပြုအမတန်ဝကြီးဝငယ်ကိုရိုးရိုးတည်တည်လေးလေးဆဆနဲ့လေးလေးဆဆနဲ့ဖြစ်ကျင်နေတဲ့သူတော်ကောင်းတဦးဟန်ဆောင်ပြီးတော့ဒေသဖြစ်ကျင်ဒီလိုပုံကိုယ်ကြီးကများတော့အစ်စ်လောကမှာဟန်ဆောင်တော့သိကောင်းရနော်အဲဒီလိုဆရာသမားတွေတန်းချင်းကပြီးတော့ဒီလိုဟန်ဆောင်ပြီးဖြစ်ကျင်လိုက်တဲ့အချိန်ခါမှာဆရာသမားတွေကလည်းကျင့်ဝတ်ပฏิပတ်ကိုပြည့်ပြည့်စုံစုံဖြစ်ကျင်နေတဲ့အတွက်တန်ရုံးစဉ်နဲ့ဖြစ်နေပုံရအဲ့ဒီတန်ရုံးစဉ်ဖြစ်ခြင်းသည်မထေကြီးတွေအတွက်ကအမဲချက်လေးတစ်ခုပဲနော်အဲ့ဒီလိုတန်ရုံးစဉ်ဖြစ်လောက်ပြီလို့ယူဆတဲ့အချိန်ခါကြတော့မှဒီကိုရောကတနေ့မလုပ်တလဲမထေကြီးတွေကအိုကြီးဦးငယ်သွားပြုတ်ကိစ္စပြီးတဲ့အခါမထေကြီးတွေကကဲသွားပြီတော့လို့ခိုင်းလိုက်မသွားဘူးပေကတ်နေပေကတ်နေတဲ့အချိန်ခါကြတော့မှမထေကြီးတွေကစဉ်းစားတယ်ဒီကိုရောတော့ရှောက်စရာတစ်ခုခုတော့ရှိနေပြီနဲ့တူတယ်ဆိုပြီးတော့သင်ဗာမြန်တို့ကိုကြောက်ချင်တယ်လေမင်းများကြည့်လိုက်အမဗန္တိဧကိဏမေဘိက္ခုနာသဟအစ္ဆာသရံပဋိစ္စဝိဝါဒောအထိသောယတိတံဝတောဣဒ္ဓကန္တဝါအာရောစေတိယထာဝိနေစိယနာဝိနေစိတိတပံသူရဲ့တောင်းဆိုချက်လေးနော်ဗန္တိအရှင်ဖုရားအမတပိတော်လျှောက်ထားခြင်းနာမှန်ပါ၏မေဖုရားတပိတော်အဧကိဏဘိက္ခုနာယဟန္တောတပံနှင့်သဟအတုတကဝါဣစ္ဆာသရံလွန်ကျူးမှုဣဇာစာရတခုကိုပဋိစ္စအသွဲပြု၍ဝိဝါဒညှင်းခုံမှုဝိဝါဒတရားသည်အထိတင်ကြားရှိ၍နေပါသည်အရှင်ဖျားတပည့်တော်ရဟန်းတော်တစ်ပါးနဲ့တပည့်တော်ရဲ့
ลุงจุหมู่ปฏิณาตะคุกก็อจ้องขันพี่แล้ววิวาระตะคุกก็ขึ้นนี่เนาะบาทบกวนยะติกายอยู่ตะวันทงทงวุฑุก็อิฏฐะอิยะตออากันตวาลาสิอยู่อารสิติเหลี่ยวทาแก่ติเพญญะอะยัตถาวินัยเสียงทรงชะเตทรงชะไถ่เตอะใดตันวะทงทงวุฑุก็นวินัยสิตะบันไม่ทรงชะจะบาเนอะสิงเพีย တရားဒေသနာတော့အတိုင်းဆုံးဖြတ်တယ်ဆုံးဖြတ်တတ်တယ်အတိုင်းဆုံးဖြတ်ထိုက်တယ်အတိုင်းအရှင်ဖျားတို့အဆုံးဖြတ်မပေးပါနဲ့ဖျားဆိုပြီးတော့လမ်းလျှောက်တရားနဲ့အညီတော့ဆုံးဖြတ်ချက်မချပါနဲ့ဆိုပြီးသူကတောင်းမှန်တောင်းမှန်လိုက်တဲ့အချိန်ကကြတော့မထေကြီးတွေကဘာအမင်းရှိလဲဩတဒံဝေထုံးရထဝိနေဆရာနဝိနေစင်တိတော်နဝတ္တတိဩတဒံဝေထုံးတန်ခါဘောင်းတို့တက်ရောက်ရဲ့လာရှိတဲ့အမှုတွဲကို ယထာဝိနေစီယံဝိနီတော်နဲ့လျောညီစွာနဝိနေစီတုံးမဆုံးဖြတ်အံသောကအနဝတ္တတိမသိမ့်ပေ။အမှုနဲ့တစ်ခုကတန်ခါပေါင်ရောက်လာပြီ။ရောက်လာနေတဲ့ဒီတန်ခါပေါင်ရောက်လာတဲ့အမှုတွဲတစ်ခုကိုဝိနီတော်နဲ့လျောညီစွာတရားတော်နဲ့လျောညီစွာမဆုံးဖြတ်ဖယ်နေလို့မရမလဲ။တို့အဆုံးဖြတ်ပေးရမှာပေါ့။ပြန်ပြီးတော့အမိန့်ရှိ။အဲ့ဒီအချိန်ကကြတော့သူကဘာတရားထားလဲ။ ဧဝံကရိယာမဏိဗန္တိမမသာသနေပဋိဌာနတိဗန္တိအရှင်ဖျားတို့ဧဝံဤသို့လျင်တုံမေအရှင်ဖျားတို့ဒီကရိယာမဏိပြုကျင်ခဲ့သည်ရှိသောမမဖျားတပိတော့အဖို့သာသနေသာသနာတော်အတွင်း၌ပဋိဌာထောက်ရတရားသည်နတ်တိမရှိနိုင်တော့ပါအရှင်ဖျားတို့ဒီလိုတရားနီးလန်းအတိုင်းစနစ်တကျဆုံးဖြတ်ချက်ချပေးလိုက်မယ်ဆိုရင်တော့တပိတော့သာသနာတော်မှာရည်တည်လို့မနေရတော့ဘူးလူဖတ်ရတော့နော် သာသနာဘုံမှာနေခွင့်မရှိနိုင်တော့ဘူးမေချံပိတံပါပံဟောတုဣဒံပါပံဤမကောင်းမှုသည်မေချံဖျားတပိတော်ဤပါပံမကောင်းမှုသည်ဟောတုဖြစ်ပါစေဒီမကောင်းမှုဟာတပိတော်ရဲ့မကောင်းမှုသာဖြစ်ပါစေနော်မတုံမေဝိနေသတ္တတုံမေအရှင်ဖျားတို့သည်တန်ဝုထုံထုံဝုထုကိုမဝိနေသတ္တဆုံးဖြတ်ချက်မပေးကြပါကုန်နဲ့အရှင်ဖျားတို့ကသာဒီအမှုတွဲကိုဆုံးဖြတ်ချက်မချပါနဲ့ တပည့်တော်ရဲ့အပြစ်တပည့်တော်ရှိပါစေတပည့်တော်ရဲ့အပြစ်ကိုတပည့်တော်ခံသွားပါမယ်အရှင်ဖျားဆိုပြီးတော့သူကတောင်းမှန်အဲ့ဒီတော့အဲ့ဒီလိုတောင်းမှန်လိုက်တဲ့အချိန်ခါမှာမထေကြီးတွေကဘာဖြစ်သွားတယ်လဲသူ့ရဲ့တောင်းမှန်ချက်ကိုသွားပြီးတော့ဂတိကဘုရားပြုလိုက်ကဲကွာကောင်းပြီမင်းတို့တောင်းမှန်တဲ့အတိုင်းတို့အဆုံးချက်မပေးပါဘူးလို့ဒီလိုပြောကြလိုက်အဲ့ဒါဟာအမဲချက်တကယ်ကြီးနေဒီပြောကြတဲ့က
ဘယ်လိုကြည့်ကြတယ်လဲဆိုတဲ့အခါကျတော့ဦးဇင်းတို့မထေရကြီးတွေထံကဂရိကဝေါရပြီကဲဒီအမှုတွေတို့ရှိရောက်လာရင်တို့အဆုံးပြတ်မပေးဘဲနေပါမယ်ဆိုတဲ့ဒီဂရိလဲရတော့တို့ကတောကြောင်ပြန်သွားတယ်တောကြောင်ပြန်သွားပြီးတော့ဒီတောကြောင်မှာရှိနေတဲ့ကိုတော်ကိုသွားပြီးတော့ညံထောင်းတယ်ကဲအရှင်ဖျားအရှင်ဘုရားကတပည့်တော်ကိုဝိနည်းတော်တွေသိလိမ့်မယ်ဆိုပြီးတော့တချင်းကပြောခဲ့တယ်မဟုတ်လား။ကဲဝိနည်းတော်တွေကြည့်သွားလိမ့်။အရှင်ဘုရားနဲ့တပည့်တော်နဲ့သိကြမှာပေါ့။ဝိနည်းတော်ထံရောက်လို့ရှိရင်တို့ဘယ်လိုဖြစ်ကြမယ်ဆိုတာသိကြမှာပေါ့ဆိုပြီးတော့ခက်ကြမ်းကြမ်းနှုတ်ကြမ်းကြမ်းနဲ့သွားပြီးတော့ရန်တွေ့။အဲ့ဒီအချိန်ခါမှာဓမ္မဝါဒီယဟန်တော်ကလည်းဝိနည်းတော်မထေရကြီးတွေထံထွက်လာပြီးဆိုကြဆိုအဓမ္မဝါဒီကလည်းနောက်ကလိုက်လာ။လိုက်လာပြီးတဲ့အချိန်ကကျတော့အဲ့ဒီမှာဓမ္မဝါဒီယဟန်တော်ကနည်းနည်းစုံစမ်းထောက်လှမ်းလိုက်တဲ့အချိန်ခါမှာမထေရကြီးတွေရဲ့အကြောင်းချင်းရလဲသူအသိသွားတယ်။မထေရကြီးတွေအနမတ်တော့တပါးတပါးလျှင်တပည့်900ကျင်ရှိတော့တပည့်1000ဖြစ်နေတယ်။အဲ့ဒီ1000သောတပည့်တွေထံလဲနည်းနည်းချင်းကပ်ပြီးတော့သူကလေ့လာကြည့်။လေ့လာလိုက်တော့အကြောင်းချင်းရတွေကတော်တော်လေးနားလည်နေတဲ့အချိန်ခါကျတော့အဲ့ဒီတပည့်1000ကိုခဏကဓမ္မဝါဒီယဟန်တော်လေးကဖန်လျှောက်လဲနန္ဒအာဟုသောဩတတံဝုထုံယထာဓမ္မဝိနေသိတိတဗ္ဗံအာဟုသောတရင်သုံးဘောငါရှင်တို့ဩတတံဝုထုံသံဃဘောင်တို့တက်ရောက်လာတဲ့ဝုထုကိုဩတတံဝုထုသံသံဃဘောင်တို့တက်ရောက်လာတဲ့ဝုထုကိုယထာဓမ္မတရားနှင့်လျော်ညီစွာဝိနေသိတိတဗ္ဗံနန္ဒဆိုဆုံးဖြတ်ထိုက်သည်မဟုတ်ပါလားသံဃဘောင်ကအမှုတော်တစ်ခုရောက်ရှိလာပြီဆိုရင်ဒီအမှုတော်ကိုတရားနဲ့လျောညီစွာဆုံးဖြတ်ထိုက်တယ်မဟုတ်ဘူးလားအနာအနောတရာပိတဝဧဝဝအိညာမေညာအစ္ဆံဒေတာဖေတဝသမေကိကာတပမဆုံးဖြတ်ခြင်းဘူးဆိုလို့ရှိရင်လည်းဆုံးဖြတ်ခြင်းမပေးဘဲနှစ်ပါးဓမ္မဝါဒီအဓမ္မဝါဒီနှစ်ဦးလုံးကိုခေါ်လိုက်
ခေါ်ပြီးတဲ့ကဟိနေပြီးတော့တုံးနဲ့တုံးအပြစ်ကိုဝန်ချတောင်းမှခိုင်းတဲ့မဟုတ်လားနော်ဤမေပါဏထေရနေဝဝထောဝိနေစီနေဝိနေစီနေသူနတ်သမဂိအကန့်သို့ဂိဏမေတာဤမေပါဏထေရဤမထေကြီးတို့ဒီကဝထုံအမှုတွဲကိုနေဝဝိနေစီနေသူဆုံးဖြတ်ချယ်လီချရွေမပေးကြလေကို အဲ့ဒါဤကဲ့သို့မပြုလို့ခြင်းဒီကကိန်းနာမအဘယ်ကဲ့သို့တော့ပြုလို့ခြင်းမျိုးပါနေကဲတပါးနဲ့တပါးခေါ်ပြီးတော့လဲဒီခံကြတော့ခိုင်းမယ်ဆိုရင်ဒီခံကြတော့ခိုင်းတဲ့လေဒီလိုမှမဟုတ်ရင်လည်းတရားနိလအတိုင်းဆုံးဖြတ်ချက်ပေးတဲ့ကိုကတရားနိလအတိုင်းလည်းဆုံးဖြတ်ချက်မပေးဘူးအမှုတော့အမှုရှင်တွေကိုခေါ်ပြီးတော့လဲတဦးနဲ့တဦးကြေးအောင်လဲဆောင်ရွက်မပေးဘူး အဲ့ဒီလိုဆောင်ရွက်မပေးတဲ့ဒီလိုငန်းဟာဘယ်လိုလုပ်ငန်းမျိုးလဲဆိုပြီးတော့သွားမိကမေးလိုက်တဲ့အချိန်ကကြရတယ်တပည့်တွေကဘာပြောလဲသူတို့စိတ်ထဲမှာဘာမှပြန်ပြောနိုင်တဲ့သွားမရှိဘူးသွားမရှိတော့ဒီနေရာမှာဖြစ်နေတဲ့အကြောင်းကတော့ဒီလိုပါမိမိတို့ဆရာသမားတွေကမှန်းနေတပည့်တွေကလည်းအကျိုးအကျိုးဆရာသမားထံချင်းကပြီးတော့ကြရတော့ဗျာဒီကိစ္စဒီကိစ္စကတော့ဒီလိုဒီလိုရဟန်းတော်လေးကလာပြီးလျှောက်ထ
अरी लो ले आउट है दें बात लिए ने दी नौ लाई जब ऐसे यहाँ तथाओंगा ले ले आउट हाँ भो मची जा भो मची जा रहा था तो सीधे फेलो ले मचे ये रे रो तो हाथ ने तो दी मुंगे सा अजाओ ना ले निरंदे दूरे सो भी तो गाले मदी लाई मदी फादा ये गों भी निलाई जा अरी लो ये गों निलाई जा खा जा रो खुबका जमावारी ने अधमावारी ना उमा अधमावारी बंगो बेगा अकुन ये का दादा भी वेरी गाले यिंगों ने सियारी गाले सुम्यते चाम भी अरे घाजा रोमा हो अधमावारी बंगो का धमावारी बंगो को वेलु यंग थाऊ ने जंबो बे उन्हीं दराजा ने दंडी दी बने दी जंदे दी का बंबे होशे एक हैं खा दोंगा विनिया दरा विनी दो बंगो दो दी जानी दंडी दी जा बेगों लेटा इदी इदो बने दी प्योगे भूरे देशी एक हैं खारूंगा ले ना गोप जोगे पूरे मोगुला विनी दो बोगों ने दीजा ले मैं सोपी दें जी तगा देखूं ना गोप शेरूंगा जोगे पूरे ईरानी देता विनी अधरा ना आरा आरोजे ही चाहो तो ईरानी जाको खाने देता विनी अधरा ना तो विनी दो बोगों तो ये अच्छा तो जान वो चों तो अमूर्वे को आरोजे ही त्वाये ल्यावता जीवा के गु में त्वाबी ल्यावता जीता ये विनी डोरे मचान तो विनी डो मचेरे चान तो अभी रा दी अमूर्वे को में तो ले आउट आजी था इधर जगे ब्राज़ी डो डो मादा आवादा आगे से इधर जगे ये ने को ऐसा भी है जोंदे दी ब्राज़ी डो शौंगी शौंगे ले भी चां आवादा छोड़ जाऊं तो जोंदे दी मा आगे से नौसा डफ़ा बेरो मार्जिया मलावा ने हो जो विनी डोरे ठंगो तो भी शौंगी वाला तो जिन्हें का जा शौंगी शौंगी शौंग तो भी नौ ठंडी तो जंगो में बैठो मत जामला ने चेंग दौड़े यामियां दौड़े ना दिखाई दे बने मियां लोग ना मज़ौदा ना दौड़ा का तो जीरे दारी हाँ भाव योजना ले सरो उसे योजने से का दाली देखो पैसे दे योनी दा उसे मां यूएज गाने छुराने जाना चाहिए था वो तो बहुत बहुत ही चलो चल कुछ ये मध्य जीरे छुराने रे गाने मारी अमेज़ अगले तक उपानी रे दी अमेज़ अगले का बना उठे ये जीरे छुराने को यों लोग बहुत ही चलो जिस गांव को जाने रहा बा ना के अरे जिंगा जा रहा हूँ कौन का दमा वाली यहाँ डाले का कौन का विनी डो मध्य म्याजी नबाजन संगा भी डो भाभी वाले भाले उठा दे दोमे दादना अनाबखे दवा आमे उबा थे दे बड़ी डो दे दी दी बोगला मेवा अबे दोमे अच्छे भैया जो दी दादना दादना रो ये ना को ना बेखे दवा चिशु रो ममू जा गोंबे नगवे दो ममू जा गोंबे यं इधर का अम्मे ना दो को उबाते दी जुझ लोजे भे इ परी दो दे दी ने दे यों ये से भे इ इधर इधर नलों भाई भे बोगला मेवा बोगो को दाल ले बोगला मेवा बोगो इ में ना को दाले अबे के था चिशु रो मुझा बागो इ अच्छे भैया रो हा बादना रो ये मैं ना को मजी वे ओ दी बोगो का दो को पीछे लोग जो नीचे बोगो वे सो भी बोगो ये मैं ना को ता चंपियारो जी चुरा मुझा बारे ना
Nadana arathe java pogala arathe da tadana tadana dogo arathe java ma song shao ja gung be pogala pogo go arathe da song shao ja ba gung yi a shin phya ro de thui ha tadana ro go ma song shao phe pogo go da lai chi song shao ni ja da be tissa dagge dani domanga winne sin ti do na wodati tissa dagge yin ne go asa mi we dani ya ko khan ne domanga a shin phya ro a pho winne sin ya ဆုံးဖြတ်ချက်ဝိနည်းစီကလုပ်ငန်းရမျိုးကိုဝိနည်းစီနေတုံးဆုံးဖြတ်ချက်ချရမယ်လုပ်ငန်းဒီကိုပြုလုပ်ဖို့ရန်တော့မတော်တော့ဘူးဣဇယနေ့ဒီကဣဇပရိနိဗ္ဗာန်ကတဘောဘဂဝါဣဇယနေ့ဒီကကတဘောဘဂဝါကတဘရှင်တော်များဖျားသည်ပရိနိဗ္ဗာန်ပရိနိဗ္ဗာန်စံတော်မူပါ၏ဒီနေ့တော့မြတ်ကတဘမြတ်စွာဘုရားပရိနိဗ္ဗာန်စံမိဖျားဖျားရှင်ရဲ့သာသနာကြီးကွယ်ပြီးလို့ပြောတာနော်ဣတိဣတော်ပြောဆ
ကိုကျွေးလျက်ပက်ကမြှောက်ခွာထွက်ခွာသွားလေ၏။သတ္တဗ္ဗမြတ်စွာဘုရားရဲ့သာသနာတော်ကြီးဒီနေ့တော့ပြည့်စုံ